လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့စာစစ်ဌာနတွေကတက္ကသိုလ်ရဲ့ဆောင်မွေးအောင်စည်းရင်းတွေကိုမြမအတန်ရေဒီယိုတိုင်းရင်းသားအစီအစဉ်တွေကနေထုတ်လင့်ကြေညာမယ်လို့ပြန်ကြားရေးဝန်ကြီးဌာနကနေသိရပါဗျ2024ခုနှစ်တက္ကသိုလ်ရဲ့ဆောင်မွေးအောင်စည်းရင်းတွေကိုတပြည်လုံးအတွက်တပြိုင်တည်းထဲတရက်ထဲနဲ့အပြီးထုတ်ပြန်ကြေညာသွားမှာဖြစ်ပြီးလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့စာစစ်ဌာနတွေရဲ့အောင်စည်းရင်းတွေကိုဇွန်17ရက်ဒီကနေ့မနက်6:00မှာမြမအတန်ရေဒီယိုတိုင်းရင်းသားအစီအစဉ်တွေကနေစတင်ထုတ်လွှင့်ကြေညာပေးသွားမယ်လို့သိရပါဗျ။ထုတ်လွှင့်ပေးမဲ့စာစစ်ဌာနတွေမှာကချင်ပြည်နယ်ကဝိုင်းမော်၊စတုံ၊တနိုင်၊ရှင်ဖွေရံ၊ချီဖွေ၊မိုးညင်း၊ဟိုးပင်အေနော်ကြီးမိုးကောင်ပင်ပေါ်ဖားကန့်ကာမိုင်ဗမော်မိုးမောက်မြို့သစ်မန်စီရွှေကိုပူတာအိုမချမ်းပေါ်နဲ့နောင်မွန်စာစစ်ဌာနကရင်ပြည်နယ်ကလှိုင်းဘွဲ့ရွှေကုန်းဗရင်နောင်တက်လိတ်တိုကမမောင်နဘူးကြာအင်းစိတ်ကြီးနဲ့မြောက်ရီစာစစ်ဌာနချင်းပြည်နယ်ကဟာခါဖလန်တီးတိန်တွန်းစံကြီခါမင်းတက်မတူပြည်နယ်အထူးအစီအစဉ်အထက်ကနှစ်မတူပြည်စာစစ်ဌာနရခိုင်ပြည်နယ်ကတက်ကြီးပြင်းကုန်ပုံနေကျော်ပောက်တော်ကြောက်တောင်မြင်းကစင်တက်မော်ရသေးတောင်မြောက်ဦးကြောက်တော်မင်းပြကန်းနီမြေပုံကန်းထောင်ကြီးကြောက်ဖြူစနေစင်ချောင်းအမကအစိုးရရက်ကွက်စစ်တော်အထကသုံးကြောက်ဖြူအောက်မဒီကျော်ရံပြေကုန်းပေါင်တက်ကြောက်နေမော်ဇရက်ပြင်အန်တက်တောင်တန်တွဲကြောက်ကြီးကင်းမော်ငပလီကွချိန်တလီဆက်သွာတောင်ကုတ်ရွာမအထကနှစ်တောင်ကုတ်မန်အောင်မောင်းတော်တောင်ပြိုလက်ဝဲနဲ့ဘူးတိတောင်စာစစ်ဌာနတို့ဖြစ်ပါတယ်။ဒါပြင်ရှမ်းပြည်နယ်အရှေ့ပိုင်းကမိုင်းခတ်မိုင်းပြင်းမိုင်းရန်မမန်မိုင်းဆက်မိုင်းတုံမိုင်းဖြတ်နဲ့မိုင်းရောင်းစာစစ်ဌာနရှမ်းပြည်နယ်မြောက်ပိုင်းကတန့်ရန်မိုင်းရဲမူးဆဲနမ်ခန်းနဲ့တီဘောစာစစ်ဌာနရှမ်းပြည်နယ်တောင်ပိုင်းကဖေခုံဟိုပုံးစီဆိုင်ဘန်းရင်စိုက်ခေါင်ထက်မြန်ပင်လောင်နောင်တရတီကျစ်ပင်ခေါ်တင်းတက်တလိုက်မရွာသည့်မိုင်းကိုင်ကွန်ဟိမိုးနေတုံဟုံမိုင်းရှူဝမ်ကန်ကြီးသီးမန်ဆန်မိုင်းနောင်မိုင်းပန်နဲ့မောင်းမယ်စာစစ်ဌာနတို့ပါဝင်ပါတယ်။ဒါပြေတနင်္သာရီတိုင်းဒေသကြီးကကျွန်းစုပလောနဲ့ဘုတ်ပြင်းစာစစ်ဌာနမကွေးတိုင်းဒေသကြီးကစေတုတ်တရာငဖဲပဒန်ရေစကြိုမြိုင်ပေါက်ခံခေါနဲ့ဟန်တာဝရီစာစစ်ဌာနစကိုင်းတိုင်းဒေသကြီးကကလေးအင်တိုင်းကြီးမင်းကင်းပန်းဆက်ကလေးဝတမိုးကံပလူထန်းကုန်းကျွန်းလှရေဦးဒီပင်ရင်အရာတော်၆ဦးကတာအင်းတော်ဗမောက်ဝမ်းတို့မော်လိုက်ကင်းတက်ဖောင်းပြင်ခန်တီဟုံမလင်းကတာမောင်းခန်းထမန်တီလီရှိပန်ဆက်ဆွမရာလဟဲနန်းရွနဲ့ပန်ဆောင်စာစစ်ဌာနရန်ကုန်တိုင်းဒေသကြီးကကိုကိုကျွန်းစာစစ်ဌာနတို့ဖြစ်တယ်လို့သိရပါတယ်။အဆိုပါတက္ကသိုလ်ဝင်ဆောင်မွေးအောင်စည်းကြီးညာချက်တွေကိုမြန်မာနိုင်ငံအထက်ပိုင်းဒေသလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့စာစစ်ဌာနတွေအတွက်လှိုင်းတို50တသမ8မီတာ9915 kHz ကနေလကောင်မြန်မာနိုင်ငံအောက်ပိုင်းဒေသလမ်းပန်းဆက်သွယ်ရေးခက်ခဲတဲ့တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာရှိတဲ့စာစစ်ဌာနတွေအတွက်လှိုင်းလက်411.52 MHz 9.9 kHz ကနေလကောင်ဖမ်းယူနားဆင်နိုင်တယ်လို့သိရပါတယ်။